အဲ့ဒီတော့အကွာဒီလမ်းစဲတော့ဘောလို့တော့မယ်ဆိုလို့ရှိရင်အရင်ဆုံးငါတို့စဉ်းစားမှာဖုန်းနဲ့တေချာရတယ်နော်ဒီနောက်ပိုင်းဒီနောက်ပိုင်းကတိတ်ပြဿနာမဟုတ်ဘူးနော်အဲ့ဒီဟာဖုန်းနဲ့တေချာရပြီးပြီဆိုတာနဲ့မျက်နှာတဲတဲကိုရှားရတယ်တချို့ခန္ဓာကိုစောင်းနေဟိုလုံးနေတော့ငါတို့ဒီလမ်းထက်ကဆက်မှာဆိုတေချာရတာတွေ့ရမလားစလိုက်မီတေချာဘောပြတော့နောက်ပိုင်းဘက်ကောင်လည်းအဲ့ဒါကလည်းတန်ထုံးမယ်ဘာမှလုပ်ကြအောင်လို့အဲ့ဒါကြောင့်လို့ရှိရင်လိုင်စင်ပုံလုံးမယ်ဆိုလို့ရှိရင်ငါတို့တွေကဒီတိုင်းလုံးလို့ရတာမဟုတ်တာနော်လုံးလုံးဆိုတာမဲ့ရိုးနေနေပဲလုံးမယ်အဲ့ဒီလဲတာပါတော့မပါသေးဘူးနော်အဲ့ရိုးနေနေပဲအရင်ဆုံးနားလည်အောင်ကြည့်မယ်ဘာလို့လဲလိုင်စင်ပုံလုံးလို့ရှိရင်ကွာ background ကနောက်ဘက်ဒီရောင်မဟုတ်ဘူးဒီရောင်သွားပေးလို့မရဘူးဘယ်မှလိုင်စင်ပုံဆိုပြီးမယူဘူးအဲ့ဒီကကြောင့်ငါတို့တွေက background ပြောင်းပေးရမယ်နော်ပြောင်းတော့မလို့ရှိရင်အစိမ်းရောနော်အပြောင်းနဲ့အစိမ်းရောဂျာတက်ကအရောင်လက်တော်တော်များများဆုံးပါအဲ့ဒီကကြောင့်ငါတို့တွေကဒီပုံလေးကိုအာရောဟိုတက်ကောင်ဖွဲ့မယ်ပပူတို့ရောတော့လို့ရှိရင်ဒီလက်နှစ်ချောင်းတလို့တင်တာအော်တာနဲ့ကွန်ထရိုးမှာသူအမြင်နဲ့အလုံးလုံးနေရတာမဟုတ်လားအလိုက်ဒါဒီဟာကြမင်းကဒီသိပြီးသားဟုတ်တယ်မလားဒီကောင်ကကြဒါပေမဲ့ဒီဟာတွေတုံတဲ့အခါဒီလိုဝိုင်းဝိုင်းလေးတေချာလေးပြန်လက်ညင်ညင်လေးပြောင်းတော့ဗျာတော်မဟုတ်လို့ရှိရင်ကွာဒီနေရာတွေမှာတောင်းချွန်ကြီးတွေဒီလေးထောင်းတွေဖြစ်နေလို့ရှိရင်ဘယ်လိုမှမလှတော့ဘူးအဲ့ဒါလေကွာလက်ညင်ညင်လေးနဲ့တေချာလေးလောက်တဲ့နေပေါ့အရင်ကြီးကြီးဒီမြင်းရည်တွေချေတာတို့မြခုံးမွေးတွေချေတာတို့နှာခေါင်းနှီးဆိုးတာတို့မျက်နှာအစာထိုးတဲ့နှီးတို့အကုန်လုံးကဒီပန်တူနဲ့ပဲသွားတယ်ပန်တူနဲ့ brush ကိုနိုင်လို့ရတော့မင်းအဆရာတူစီပြုပြီးအဓိကသူတို့မဟုတ်ပဲပြီးလို့ရှိရင်တော့ဒီဥပမာ 3D design ကြတော့မယ်ဒီဆိုလို့ရှိရင်ဒီ 3D ကျူးပုံလေးတွေတို့ဘာတို့ကလည်းအကုန်လုံးကဒီဟာတွေနဲ့ပဲ brush နဲ့ပဲလိုက်ပြီးချေရတာအဲ့ဒီတချို့ဆက်မကောင်းတဲ့ဟာဆိုဒီဟာသွားသုံးလို့မကောင်းဘူးနှင်းဆက်ဆိုလက်တာဒီဟာကတော့မနှီးဘူးမစဲဟိုအရမမဖြစ်အဲ့ဒီကကြောင်ငါတို့တွေကအဲ့ဒီ 3D သုံးဖို့ဆိုစက်ကတော်တော့ကောင်းနေပါရမယ်ဒီမဲ့ automatic ပါတဲ့ 3D ဆိုလို့ရှိရင်နော်အဲ့ဒီကကြောင်ငါတို့တွေကဘာလို့မလဲစက်ကမနိုင်တဲ့အတွက်နော်သုံးလို့မရဘူးလားဒါရယ်ကိုယ့်အကူပဲနော်တနည်းနဲ့လုံးရမှာပေါ့အဲ့ဒီကကြောင်ဘာလို့ရလဲဆိုတော့ brush ကိုနိုင်လို့အရေးကြီးတဲ့ပြီးလို့ရှိရင်အလင်းမောင်သဘောတရားကိုအရင်ကိုယ်ကမြင်တတ်ဖို့လိုတယ်ဘုံဘုံကိုဖြတ်တော့မယ်အဲ့ဒီလောက်တော့မယ်ဆိုလို့ရှိရင်တက်နိုင်ဆုံးအကြည့်ကြီးချက်အဲ့အမှအကြည့်ကြီးချက်လိုက်တာနဲ့ပဲငါလောက်ထားတဲ့အထက်မှာဒီမှာလိုအပ်ချက်တွေရှိသွားပြီလားဒါပဲအဲ့ဒီခါကျတော့ငါတို့တွေကတေးချလေးဒီအကြည့်ကြီးကိုချက်ပြီးတော့လောက်ရမယ်မလဲတွေ့လားဒါဥပမာဒါပြောပြတာနော်အဲ့ကြောင့်မလို့ငါတို့ကဘုံဘုံလုံးပြီဆိုတာနဲ့ပုံကိုအတက်ကြီးနိုင်တယ်များဒီမှာတက်နိုင်ဆုံးကြီးကြီးလောက်ပြီးတော့တိတိကျကျလေးလောက်မယ်အဲ့ကြောင့်လို့ရှိရင်ဒီမှာတွေ့လားဒီကောင်တွေလောက်အဆုံးဖြတ်တယ်မပြောတော့ဘူးဒါဆိုရင်ပုံပြတ်တိတ်သက်သွားပေါ့ตัวกว่าไอ้ปုံมันฉิไล่ตาเนี่ยแต่แม้กูไม่ตีบ่ไม่ตีหลูดิโซดาถ้าบ่ไม่ตีหลูบ่เนาะถ้าแม้ดีเจ้านี่ตีနေได้หลูน้าเล่นနေได้หลูเดียวฉิไล่ลงขึ้นมั้ยลักษณะเจนน่ะโซดาหลูอิ่มနေได้หาจังไอ้ห่าจาลงขึ้นกูเนี่ยกูสีลาเปียอโลอัดได้หลูอ่ะตีได้หลูแล้วป่ะแม้ไม่ตีได้หลูแล้วป่ะไอ้มันนี่ตีได้หลูป่ะโลกูเนี่ยดีหลูอัดเฉ็ดดิปิ้วลงขึ้นไอ้มันเนี่ยตัวใต้ก็จาအဲ့တော့ပုံကလုံးလို့ရှိရင်အတန်းအဆုံးပုံကိုအကြည့်ကြီးချက်ပြီးတော့ထေချာလေးလို့စာမင်းလေးဆုံးမင်းလေးတိပြီးဆိုရင် selection ပြရမယ်နော် control enter အောင်နှိပ်တယ်ဒီလိုရှိရင်ဒီခါကျလို့ရှိရင်ငါတို့ရဲ့ပုံကိုပြန်ပြီးချုံလိုက်လို့ရတယ်နော် control enter အဲ့ဒါကျလို့ရှိရင်ငါတို့တွေက filter ပေးရမယ်ဟုတ်တယ်မလား filter ပေးမယ်ဆိုရင် shift နဲ့ app shift လာမယ်နင်းဟာ fn နဲ့တွယ်လိုက်ရမယ်နော်တရားတော့မဟုတ် fn ဒီတလုံးပို့လာတယ်ပါတယ်လားရှင်းပြ FN ရဲ့ app set ရဲ့အဲ့ဒီကကြာလို့ရှင်ငါတို့တွေကဒီမနေ့ကပြောခဲ့တဲ့ background ခွဲလို့ရှင်တိထက်ပုံမပေးဘူးနော်။ဘာလို့လဲဆိုတော့နောက်ဖက် background ကဒီအနားတွေကဝါနေလို့မှမရတာ။ဟုတ်တယ်မလား။ဒီညလုံးတွင်နှခမ်းတွေခွဲမှပဲဒီပြောနေအောင်ဆိုများများလိုက်တာလား။ပြီးလို့ရှင်သူ့ကိုပေါ်ထိုးခြင်းနဲ့ပြရဘူးကွာထားလား။အဲ့ဒါဆိုမြင်နေအောင်လည်းလုပ်လိုက်တာ။အဲ့ဒါဆိုရောက်လာတယ်။ပြီးလို့ရှင်ဒီနေရာကို edit လုပ်တော့မှာမဟုတ်လို့ငါတို့တွေကဒီနေရာကိုပြင်တော့မှာမဟုတ်လို့ပြင်မဲ့နေရာကိုဒီရပွားထားပေးရမယ်။ဘာကြောင့်ပွားထားလဲဆိုတော့တူကပြတ်သွားလို့ရှိရင်လည်းပြန်ယူပြီးသားရှိတယ်နော်။အဲအကြောင်းမလို့အလိုက်သေးပြန်သွားအောင်မယ်ဒီမှာခွဲပြီးသား။တကယ်လို့ဒီကောင်မယူထားဘူးဆိုလို့ရှိရင်ပြန်ခွဲနေရမှာပေါ့အစားအနေဆိုပြီးဟုတ်တယ်မလား။
အဲကြောင့်မလို့အရင်ဆုံးဘာလို့ရမလဲဆိုတော့လောလောဆယ်ဒီပုံဘာမှမချွန်ရသေးဘူးနော်ဒီပုံကိုဘာလို့မလဲငါတို့တွေကနောက်ကထည့်ပြရမယ်နောက်ကထည့်ပြဖို့တော့အကြောင်းတစ်ခုမထည့်ခင်ငါတို့ကဘာလို့ရမလဲလေယာတစ်ခုထည့်ပြရမယ်လေယာအသေးတူမှာနော်လေယာပွားတာနဲ့လေယာအသေးနဲ့မတူဘူးနော်ကွန်ထရိုးကြီးကလေယာပွားလိုက်တာဒါကလေယာအသေးကြီးတယ်အဲကြောင့်ဒီမှာလေယာတစ်ခုတက်လာပြီတာအဲဒီခါကျလို့ရှိရင်ငါတို့တွေကအဲဒီဟိုရဲ့ background အကြောင်းကဘာအကြောင်းလေးလဲဒီမှာလာပြထောက်လဲရရနော်ဒီမှာလည်းအများကြီးပဲနော်ကြိုက်တဲ့အကြောင်းလေးယူပေါ့ဟိုကနေပြောငါတို့တွေကဒီပြန်အောင်နဲ့အစင်းအောင်တို့လို့လက်လောက်ဝင်နော်ဒီနောက်ခံဟာမြဲတဲ့ဒီအောင်တွေထင်တာပဲဒါမဲ့အပြန်အောင်နဲ့အစင်းအောင်ကြားထဲမှာတခုခုဖြစ်နေရတယ်တခြားအကြောင်းလေးတော့မသုံးဘူးပေါ့ဒီအကြောင်းလေးလက်တစ်ခါတလေသုံးကြရတယ်ဒါမဲ့မသုံးတော့လောက်များတယ်နော်အပြန်အောင်နဲ့ဒီဟာကြားထဲမှာဒီလိုမျိုးပဲဆိုတော့ငါတို့တွေကယူလိုက်ပြီးပြီးလို့ရှိရင်ဘာလုပ်မလဲ order စနေအကြောင်းပြည့်မယ်သူအပေါ်ရောက်နေတယ်ဆိုတော့ဒီလိုမျိုးကိုဒီအချင်းပြည့်ရမယ်အဲဆိုလို့ရှိရင်ဒါလိုင်းစင်တဲ့ပုံတပုံဖြစ်နေဒါမဲ့ဒီဟာမဖြစ်သေးဘူးဘာကြောင့်မဖြစ်သေးဘူးလဲဆိုတော့ငါတို့တွေကလာမယ်လာမယ်ဆိုရဲ့ခါကျတော့ကဲဟုတ်ပြီဒီကောင်ဒီကြီးလိုက်တာနဲ့တော့လိုင်းစင်တဲ့ပုံတပုံရဲ့အကြီးသေးတစ်ခုတော့ရသွားပြီနော်နောက်ခံရောဒီဟာရောချိန်ပြီးတော့ဆိုတော့ဒါလိုင်းစင်တဲ့ပုံပုံစံမျိုးဖြစ်နေပြီနော်ဒီမှာလဲပိုတပိုင်းယူရတယ်လေဟုတ်တယ်မလားအဲ့ဒါပိုတပိုင်းပုံချနေရလိုက်ပြီတော့အဲ့ဒီခါကျတော့ငါတို့တွေကဘာလုပ်မလဲဆိုတဲ့အခါကျတော့ဒီဟာတွေကိုလိုင်းစင်တဲ့ပုံပေါ်မှာငါတို့ကအနားတွေကိုပေးရတယ်။ဘောင်တွေထည့်ပေးရတယ်။နော်။ဒီတိုင်းသွားပြီးလို့လည်းမရဘူး။အဲ့ဒီခါကျတော့ဘာလုပ်ရမလဲဆိုတဲ့အခါကျဒီ layer တွေကိုငါတို့တွေကဘာလုပ်ပေးရမလဲဆိုတဲ့အခါကျမလေးရလို့မျိုးဒီဟိုက marriage layer လုပ်ပေးရမယ်။ control e နဲ့ layer ပေါင်လိုက်တယ်ဆိုတော့သူဥပမာအားဖြင့်ဟုတ်ပြီ layer ပေါင်လိုက်တော့ control e ဖြစ်သွားတယ်။ဒါပေမဲ့ layer တစ်ခုချင်းကိုဒီ background အကြောင်းမကြိုက်တာပဲဖြစ်ဖြစ်ဒီလူပုံကိုငါတို့တွေက color နဲ့ချိန်မယ်ဆိုတာဒီပြန်လုပ်လို့ရှိရင်ရလာဒီမှာအကုန်လုံးပေါင်းကြဖြစ်သွားတယ်။အဲ့အကြောင်းမို့လို့မတို့တွေက control e နဲ့မပေါဘူး select ပေးမယ် marriage layer ဖြစ်အောင်လုပ်မယ် control order e control order e ဆိုလို့ရှိရင်ဒီမှာ layer ပေါင်းပြီးသားလည်းဖြစ်သွားတယ်ငကို layer တွေလည်းကျန်ခဲ့တယ်အဲ့ဒီကကြတော့ငကို layer တွေကျန်ခဲ့တဲ့ဟာတွေကိုမတို့တွေကဒီမှာ select ပေးပြီးတော့ပါလဲ group တစ်ခုဖွဲ့လိုက်မယ်နော် group တစ်ခုဖွဲ့မယ်ဆိုလို့ရှိရင်ဒီဟာကိုသွားပြီးတော့နှိပ်လိုက်ရတယ်အဲ့ဒါဆိုလို့ရှိရင်ဒီမှာရောက်လာပြီနော်ဒါပေမဲ့ဒီအထဲပေါ်မှာဒီဟာငကိုကိုဘာလုပ်ပြရမလဲပြန်ပြောထည့်ပေးရမယ်အဲ့အဲ့ group တောင်ယူသွားပြီ။ဘာဒီလားမြားလေးထောက်လိုက်တာနဲ့။နော်။အဲ့ရကြလို့ချင်းငါတို့တွေကဒီလီယာကိုပြန်ပြဲထောက်ပေးရမယ်။ဒီလှုပ်ထားတဲ့ဟာကိုခဏလေးလုံးမိတ်တာ။အဲ့ဒါကြလို့ချင်းကဲဟုတ်ပြီရောက်လာပြီ။ရောက်လာပြီဆိုတော့ငါတို့တွေကဘာလုပ်ပြရမလဲဆိုတော့အနားထည့်ပြရမယ်။အနားထည့်ပြီးတော့ကိုလူရောက်မှာ stroke ထည့်တယ်လို့ပေါ့။ stroke ထည့်တယ်ဆိုတဲ့အခါကျဒီ stroke ထည့်မယ်ဆိုလို့ချင်းအဲ့ဒီတည်းမှာရှင်နေတယ်ဒီမှာ stroke ဆိုတာရှိတယ်။နော်။အဲ့ stroke ကိုမထည့်ခင်ငါတို့တွေကဒီအနားတွေကိုဘာလုပ်ပြရမလဲဆိုတော့ selection ပြရမယ်။နော် selection ပေးမယ်ဆိုလို့ရှိရင် control နဲ့ပြီးတော့တစ်ချက်ထောက်လိုက်ဟုတ်တယ်လားပြီးတော့ငါတို့တွေကဘာလဲဆိုတော့ edit တွေမှာရှင်းနေတဲ့ stroke နော်အရင်ဆုံးငါတို့တွေကအဖြူရောင်ပုံလေးတွေနဲ့ထည့်ပေးရတယ်တိုင်စင်ပုံလို့လို့ရှိရင်နော်အဲ့ဒါကြောင့်ဒီ color ဆိုတော့ဘာလို့လဲတစ်ချက်နဲ့ပြီးတော့အဖြူရောင်တွေပြီးလို့ရှိရင်ဒီမှာ okay ဒါကဒီနေရာမှာငါတို့တွေကခဏကိုပုံသေးသတ်မှတ်လို့မရဘူးထည့်ကြည့်ရမယ်ဘာကြောင့်လဲဆိုတော့ပုံတစ်ပုံနဲ့တစ်ပုံအကြီးကြီး resolution မတူတဲ့အတွက်ခဏကလည်းဒီမှာမဟုတ်တာနဲ့ထည့်ကြည့်ရမယ်ဥပမာ20လောက်ထည့်ကြည့်နေမှာနော်ဒီလိုရှိရင်ဘယ်လောက်လောက်ဖြစ်လာမလဲမသိကြဆိုနည်းသေးရပြီလားနော်အဲဒါကြောင့် control order ဆက်နဲ့နည်းနည်းတော့20ဆိုနည်းသေးရဆို40လောက်ထားမယ်ပေါ့နော်ဒီမှာ stroke ဖြစ်အောင်တဲ့ဒီမှာဟိုက selection ဖြစ်နေရမယ်နော်အဲဒီကတော့50လောက်ထားအကြည့်ပဲအဲဒီလောက်လောက်ဆိုလို့ရှိရင်ဘာဖြစ်သွားမလဲကတော့နည်းနည်းသေးသေးရတွေ့လားနော်ဒါအဲဒါကြောင့်မလို့ခဏန်းကိုတည်ချမှတ်လို့မရဘူးနော်ဒါထည့်ကြည့်ရမယ်ဟိုတွေကအဲဆိုလို့ရှိရင်50လောက်ထားကြည့်မယ်အဲ့ဒါဆိုနေတော့ပဲเนาะပြီးလို့ရှိရင်ငါတို့တွေကဘာလုပ်ပြရမလဲဆိုတော့ကြာဟုတ်ပြီပုံတစ်ပုံဒီပုံ control ဒီနဲ့ selection ပြောင်းမယ်အဲ့ဒါကြာနောက်တစ်ခုရှိသေးတာငါတို့တွေဒီ license ပုံယူလို့ရှိရင်ဒီတပုံတည်းယူတာမှမဟုတ်တာပုံတွေအများကြီးယူလာတာဟုတ်တယ်မလားပုံတွေအများကြီးယူလာတဲ့အခါကျတော့ငါတို့တွေကပုံတွေအများကြီးယူရတယ်သူကဖြတ်ရမယ်ဖြတ်မနေရဘူးငါတို့တွေကဒီသေချာမတတ်မဲ့ဘူးဆိုလို့ရှိရင်ဒါဒီဘက်မှာအများကြီးဖြတ်မိတာတော့ကိုယ့်ဘက်ပုံကအနေနဲ့လေးဖြတ်မိတာတော့အဲ့လိုဖြစ်နေတယ်အဲ့ကတည်းကအဲ့လိုမဖြစ်အောင်ငါတို့တွေကချက်မဲ့နေရအောင်ဒီအမဲရောင်စတုတ်ကလေးထည့်ပေးရအောင်နော်ဒီဟိုကကတင်နဲ့ညှက်ဖို့အတွက်အဲ့ကကြာသူ့ကိုပြန်ပြောပါလောက်ရမယ် selection ပြန်ပြီးပြီးလို့ရှိရင်ဘယ်လိုသွားမလဲအဲ့ဒီတည်းမှာရှိနေတယ်ဒီစတုတ်ဆိုတာကိုပြန်သွားမယ်ပြီးလို့ရှိရင်ဒီမှာချက်မှာရောအဖြူမှာအမဲမှာမြင်ရမှာပေါ့နော်အမဲသာထားလိုက်ပြီးလို့ရှိရင်ဒီမှာ90လောက်ဆိုလို့ရှိရင်သူ့ကိုဘယ်လောက်ဒီမှာ20လောက်ပဲထားလိုက်နော်ဒါမြင်ရရင်တော်ပြီဒီကောင်ကအဲပြီးလို့ရှိရင် okay ဒါဆို20ဆိုတော့မှနည်းနည်းများသေးတယ်နော်အဲ့မြင်ရတော့ဒီအဲ့ဒီတဲမှာရှိနေ store ဆိုလို့ချင်းတဝက်လောက်လျှော့လိုက်မယ်10လောက်ထားလိုက်မယ်နော်အဲ့ပြီးလို့ချင်းပါမယ် okay အဲ့ဆိုလို့ချင်းမြင်ရပြီလား control d နဲ့ selection ပြောင်းတာဆိုမြင်ရပြီ
ဒါဆိုလို့ရှိရင်ငါတို့တွေကကဲဟုတ်ပြီဒါဒီဆက်ရမပြီးသေးဘူးနော်ဒါပထမဆက်တော့ပဲပြီးသေးတယ်ဒါဆိုလို့ရှိရင်လိုင်စင်တဲ့ပုံတို့ပုံမှာပါတယ်အင်ဂါရဲ့အစိပ်ပိုင်းတွေတော့အကုန်ယူသွားပြီဒါမဲ့ငါတို့တွေကဘာလုပ်ပေးရလဲဒီပုံကိုနိုင်စင်ပုံဆိုလို့ရှိရင်စိုက်ဘလောက်ထုတ်တာလဲတလက်မကွက်နဲ့လက်မအတုံးများဆုံးပဲနော်ဒါကြောင့်ဒီတလက်မကွက်နဲ့လက်မတကယ်လို့၄၆စိုက်ပုံထုတ်မယ်ဆိုလို့ရှိရင်၄၆စိုက်ပြီးတော့စိုက်သတ်မှတ်ပေးရမယ်နော်အခုကလိုင်စင်ပုံလုံးမှာမို့လို့ငါတို့တွေကဘာလုပ်မလဲခေါ်တူကိုယူပြီးတော့မနော်စိုက်ချိုးပေးရမယ်တလက်မကွက်နဲ့လက်မလိုင်စင်ပုံရဲ့ဒီပါမယ်ဆိုင်ရအောင်အခုပြန်ပါရမယ်တလက်မကွက်တလက်မနော်ဒီဒီဟာနဲ့လုပ်မရအဲ့ခါကျတော့သူကရောက်လာပြီလားဒီရောက်လာပြီဆိုတော့ငါတို့တွေကဒီဟာကိုအမှန်ချစ်ပေးလိုက်တာဒါပုံမယ်ဆိုင်ရအောင်နော်တလက်မကွက်နဲ့လက်မပြီးလို့ရှိရင်โอเคအမှန်ချစ်ပြီးပြီးလို့ရှိရင်ဘယ်နဲ့မှသွားပြီးလုပ်ပေးရမယ်အင်းမင်းဆိုင်မှာသွားပြီးသတ်မှတ်ပေးရမယ်နော်အင်းမင်းဆိုင်မှာမသတ်မှတ်ဘူးဆိုလို့ရှိရင်မင်းပုံကခေါင်းမပါတာလေခင်ကြီးတာလေဖြစ်နေလိမ့်မယ်နော်အင်းမဆိုင်မှာရှိနေတဲ့အင်းမဆိုင်ခုနတော့ငါတို့ကဘယ်လိုလိုပေးထားရလဲလက်မနဲ့ပေးတာမို့လို့ဒီညမှာအင်းချက်ဆိုပြီးပေးပြရလိမ့်မယ်ဘယ်လောက်လောက်ပေးထားရတာလဲတလက်မပွဲနှစ်လက်မပြီးလို့ရှိပြီဆိုလို့ရှင်ကဘယ်လောက်လဲ300ဒါပြီးလို့ရှင် OK နိုင်မယ်ဒါဆိုမင်းဒီပုံထုတ်လိုက်တာနဲ့တလက်မပွဲနှစ်လက်မပုံရောက်လာတယ်အဲ့ဒါကြောင့်ကဲဟုတ်ပြီဒီဟာကိုရောက်သွားပြီဆိုတာနဲ့ငါတို့တွေကလိုင်းစင်ပုံယူလို့ရှိရင်ဘယ်လောက်ယူတာလဲပုံတွေအများကြီးထုတ်တာလဲတပုံနဲ့ထုတ်တာမဟုတ်ဘူးကွာအဲ့ဒါကြောင့်ငါတို့တွေကအဲ့လိုင်းစင်ပုံတွေဘယ်ဟာမှာသွားထုတ်တာလဲ A4 စာရဲ့မှာသွားထုတ်တာမဟုတ်ဘူးဒါပုံစံရဲ့ဆိုရင်အဲ့ဒါပုံစံရဲ့ A4 site လေအဲ့ဒါကြောင့် A4 site မှာဒီတလက်မကွက်နဲ့လက်မဘယ်လောက်လောက်ရမလဲငါတို့တွေကအဲ့လိုမျိုးဆိုလို့ရှိရင်ဘယ်ဟိုသွားမလဲ file ထဲမှာရှိနေတဲ့မယူဆိုတာကိုစာမျက်နှာသေးတခုခေါ်ပြရမယ် A4 စာမျက်နှာသေးတခုကွာ A4 စာမျက်နှာရဲ့အရွယ်ဒီမှာသွားပြီးတော့ရွေးပြရမယ် A4 ဆိုတာကလည်း international ပြီးတော့နော်နောက်တစ်ခုကမှတ်တာတခါတလေကြလို့ရှိရင်ဒီလက်မကိုပြောင်းကြည့်လိုက်ဒီ A4 ရဲ့အရွယ်အစားကိုအသေးချာမှတ်ထားရအောင်နော်ဒါအလိုရောက်လို့တာဒီ A4 ရဲ့ဆက်ရဒီအစရာကချစ်တတ်သမားမြင့်ချောင်းရှင်အနံ့ကဘယ်လဲအနည်းကဘယ်လောက်လဲစတေတတ်သမား69ဒါတော့သိထားရအောင်အဲဆိုစာမျက်နှာတည်းတခုရောက်လာပြီကဲဟုတ်ပြီအဲဆိုဒီပုံကိုယူမလာရအောင်လားဒီဘက်ကိုယူလာရမှာလေဒီပုံယူမယ်ဆိုလို့ရှိရင် mouse နဲ့ piece ဆွဲလဲရရဘယ်လိုလုပ်လဲရလဲမလို့တွေက selection ပေးပြီးတော့ edit ထဲမှာရှိတဲ့ copy နဲ့ယူလာလို့မရဘူးလားစာမျက်နှာအများကြီးဆိုလို့ရှိရင် mouse နဲ့ piece ဆွဲလို့အဆင်မပြေတော့ပြီးလို့ရှိရင်ဒီနေရာမှာဘာလာလုပ်မလဲ face လာချမယ်အဲ့ဆိုလို့ရှိရင်ကြောက်လာတယ်နော်အဲ့ဒီဟာကိုငါတို့တွေကအသေးချာလေးနေရာချပေးမယ်နော်ဒီလိုကတ်သွားလည်းမရအောင်နော်ဒီခါကြားလို့ရှိရင်ငါတို့က mouse နဲ့မဟုတ်ပဲတော့ arrow key နဲ့ရွှေ့တယ်မသေးချာလေးချိန်ထားပေးလိုက်ဒီဘက်ဘေးနဲ့ဒီဘက်ပြအကွာဘေးညီအောင်လိုက်ပြီးလို့ရှိရင်ငါတို့တွေကဒီဟာကိုလုပ်မယ်ဆိုလို့ရှိရင်ဘာလဲ order နဲ့ဒီဘက်ကိုတပုံရွှေ့မယ်ဆိုလို့ရှိရင် order နှိပ်တာ order နှိပ်တာနဲ့ညာကရောက်လာလိမ့်မယ်ဟုတ်ကဲ့မူတူမှာပြရမယ်နော်အဲ့ရအော်ဒါနေလိုက်တာနဲ့သူအလိုလိုပွားပြီးသားဖြစ်နေရတာဒီပါအဲ့ဒီကကြားလို့ရှိရင်ကွာဒီမှာကြားလို့ရှိရင်သူကဒီဆင့်ကိုတည်တည်ကြာကြာနဲ့ဒီမှာချဲ့ပြောကြည့်မယ်အဲ့ဒါဆိုဒီမှာတွေ့လားချဲ့ရမယ့်နေရာတော့သူကလည်းသူပြေးသွားတယ်လားအဲ့ဒီကကြားလို့ရှိရင်ဒီပုံတစ်ပုံစလုံးကဒီဖက်ကိုရွှေ့မယ်ဘာလို့လဲနော်အဲ့ဒီကကြားလို့ရှိရင်ဒီပုံတစ်ပုံစလုံးကဘာလို့လဲဆက်လက်ပြီးပြီးလို့ရှိရင်ဘာလို့လဲအော်ဒါသာပြီးတာအဲ့ဒါဆိုနှစ်ပုံစလုံးရောက်လာလိမ့်မယ်ဒီဘက်ကပါနော်အဲ့ကကြလို့ချင်းပါတော့ဒီဘက်ကနောက်တော့ပုံလို့မရတယ်လားယူလို့ရတယ်အဲ့ကကြလို့ချင်းဒီကကြလို့ချင်းစနက်တစ်ခုတည်းပဲပေါ့ပုံတော့ပုံတော့နော်အော်တာနှိပ်ပြီးတော့ဒီဘက်ပြေးရှင်လာအဲ့ဆိုလို့ချင်းငါတို့ကပါပြစ်တော့ငါးပုံပဲရရနော်ဒီအပေါ်မှာအဲ့ဆိုလို့ချင်းဒီဟာတွေကိုနေရာတကျချပြရမယ်အဲ့တော့ဒီငါးပုံစလုံးကိုနေရာတကျချအောင်မလို့ဘာလို့လဲငါတို့ကဒီပုံငါးပုံစလုံးကိုဆက်လက်ပြရမယ်ရှေ့ကိုခံပြောနော်အဲ့ကကြလို့ချင်းဒီတစ်ခါရွှေ့မယ်ဒီဘက်ပြေးတယ်ဟုတ်နည်းနည်းဟာကွာနေရာကြချလိုက်တယ်နော်တောင်းအေရိုကီနဲ့ရွှေ့ရင်ပို့ပြီးတော့အဆင်ပြေတာပြီးလို့ရှင်ကဲဟုတ်ပြီဒီပုံ၅ပုံစလုံးကိုငါတို့တွေကဒီအောက်ကိုဆွဲချရမယ်လို့နော်အဲ့ဒါကြလို့ရှင်ကဲပုံကနည်းနည်းပြန်ပြချုံမယ်ဒီပုံ၅ပုံစလုံးကိုငါတို့တွေက copy ယူပြီးတော့အောက်ကိုချပြရမှာမလို့သူတို့၅ပုံစလုံးကိုဘာလို့ပြရမလဲ select ပြရတယ် ship ကိုလည်းပြော select ခံလိုက်နော်အောက်ဆုံးကပုံကိုပဲယူယူနော်အပေါ်ဆုံးကပုံကိုပဲထောက်ထောက် ship ကိုလည်း select ပြမယ်ပြီးရင်ဘာလို့လဲ order ပြီးပြီးတော့ဆွဲမယ်အာပြီးလို့ရှိရင်ငါတို့ကဒီဟာတွေအကုန်လုံးကိုလိုချင်တယ်ဆိုလို့ရှိရင်ဒီမှာနော်နောက်တစ်ခါအော်ဒါနှိပ်ပြီးရောဆွဲအဲဒီအော်ဒါနှိပ်ပြီးရောပဲအော်ဒါနှိပ်တာနော်ပြီးတော့မှလည်းဆွဲပြီးလို့ရှိရင်အော်ဒါနှိပ်ပြီးရောဆွဲအဲအဲ့ဒါနောက်တော့ဆွဲလို့မရဘူးအဲ့ဒါကြာဒီဟာတွေအကုန်လုံးကိုလည်းနေရာချပေးရမယ်ဒီအောင်အပေါ်ရောအောက်ရောပေးပေးရနော်အဲ့ဒါကြာလို့ရှိရင်ဒီမှာအကုန်လုံးကိုဆက်လက်ပေးမယ်နော်ရှင်းဖို့ခံပြီးတော့ပြီးလို့ရှိရင်အောက်ပေါ်ကနေလည်းဆွဲရကျွန်တော်ဆိုလို့ရှိရင်တော့အပေါ်ရောအောက်ရောဒီဘလောက်ပြသွားရင်တော့ဒါဆိုလို့ရှိရင်ငါတို့တွေက passport လောက်တာဒီဒါနဲ့
ပတ်စ်ပို့လုပ်တဲ့နေရာတော့တာမယ်ဆိုလို့ရှိရင်ဒါတော့ပြီးသွားပြီနော်ဒါပထမအဆင့်နောက်အဆင့်လေးရှိသေးတယ်ဟုတ်ကဲ့အဲ့ဒါဆိုလို့ရှိရင်ငါတို့တွေကဒီဟာကိုပြတ်ထားလိုက်တယ်အလိုက်